အားလုံးမင်္ဂလာပါဒီညကျွန်တော်ပြောမယ့်အကြောင်းအရာကတော့ဒီညတော့စောဝသချင်းလွှင့်လိုက်တယ်ပြီးတော့စာတင်တယ်ဗျနော်နားမလို့ပဲဒါပေမဲ့အိမ်မှာ cross ဖြစ်တဲ့ဟာနှစ်ခုကတက်လာတော့နည်းနည်းပြောမှဖြစ်မယ်ဆိုပြီးပြောတာပဲဒီညပြောတော့အစီအစဉ်တော့မရှိဘူးဘရတ်ချက်ကတော့ပါလဲဆိုတော့ creative media တင်ထားတာပေါ့လေ local pdf တွေတပ်ပေါင်းစုတွေမပေါင်းဖို့အတွက်နော် local pdf များတပ်ပေါင်းစုများတွေမပူးပေါင်းရန်အယူကြီးအမှတ်1စစ်တယ်ဒါယုံကစာထုတ်တယ်နော်အဲ့ဒီဟာကိုအကြောင်းပြုပြီးတော့ပဲတက်ဆိုင်ရာမျိုးနယ်ပါကဖတွေက local pdf တွေနဲ့နေထိုင်ခွင့်မပြုဘူးဆိုတော့နော်အဲ့ဒီအကြောင်းကိုထပ်စာထုတ်ရဗျဒါတစ်ချက်ပေါ့နော်လက်ရှိဖြစ်နေတာကမြေပြင်မှာဖြစ်တာအဲ့တစ်ချက်နောက်ချက်ကတော့ဟိုလိုင်ဝင်းဆိုတဲ့ကောင်နော် AUG lobby လိုင်ဝင်းဆိုတဲ့ကောင်သူကအာနာရှင်ရှင်သန်ပြောသွားတယ်အဲ့ဒါကိုတော့ကျွန်တော် ARD တာမတိသစ္စာကနေပို့ပေးလိုက်တယ်အဲ့တော့အာနာရှင်ရှင်သန်ပြောပြီးသူကနော် AUG ကိုပဲဒေါအောင်ဆန်းစုကြည်ကလာပြီးဆွေးနွေးပါညာပေါ့လေအဲ့လိုအမနာ cross ပေးတယ်ကျွန်တော်တော့ဒေါအောင်ကျွန်တော်တော့ရှင်းရှင်းပဲကျွန်တော်ကအစပြောပြီးလားကျွန်တော်က AUG လည်းမဟုတ်ဘူးစကားစားလည်းမဟုတ်ဘူးကျွန်တော်ကတပ်ပါတယ်တပ်ပါတယ်ဆို Federal Democracy ကိုလိုလားတဲ့တပ်ပါတယ်နော်ခင်ဗျားတို့တခြားလူတွေခင်ဗျားတို့အဓိပ္ပာယ်ဘလို့ပြန်တာမပြန်တာရရကျွန်တော်နဲ့ကျွန်တော်တို့ပြဿနာမဟုတ်ဘူးကျွန်တော်တို့က Federal Democracy Multicultural Federal Democracy ကတိုက်ပွဲဝင်နေတယ်ကျွန်တော်တို့တပ်ပါတီးရအဲ့လိုကျွန်တော်ကအဓိပ္ပာယ်ယူတယ်ခင်ဗျားတော်လိုင်းရေးခေါင်းဆောင်တွေအပါအဝင်တချို့တော့တော်လိုင်းရေးခေါင်းဆောင်တွေအပါအဝင်ခင်ဗျားတို့ NUG ရလူတွေအပါအဝင်ခင်ဗျားတို့တပ်ပါတီးခင်ဗျားတို့ဖွင့်နေတဲ့အဓိပ္ပာယ်ဖွင့်လို့ရတယ်အဓိပ္ပာယ်ပြန်ကျင်တဲ့လို့ပြန်လို့ရတယ်သို့သောကျွန်တော်တို့က Multicultural Federal Democracy တိုက်ပွဲဝင်နေတယ်ဒါကကျွန်တော်ရဲ့တပ်ပါတီးရဲ့နော်ခံယူချက်ပဲအဲ့တော့သူပြောတဲ့အချက်ကိုလည်းကျွန်တော်ကထောက်ပြမယ်သူပြောတဲ့အချက်နဲ့နော်မြေပြင်မှာရှိတဲ့ဓာတ်ဘလောက်ကွာခြားလဲဆိုတာကိုလည်းကျွန်တော်သိကျင်လို့နော်ပြောဖို့အတွက်ဒီညလိုင်းတက်တာအဲ့တော့ပထမဆုံးညာနော်ဒီခေတ်သစ်မီဒီယာတင်ထားတဲ့ NUG ကထုတ်ပြန်တဲ့စာကိုအရင်ဆုံးကြည့်လိုက်နော် Local Media များတပ်ပေါင်းစုများနဲ့မပူးပေါင်းရန်နဲ့ NUG အမှတ်1စစ်ရေလာယုံကစာထုတ်တဲ့ရေးထုတ်ပြန်ချက်ကိုကိုးကားပြီးမြို့နယ်ပါကဖားမှာ Local Media တပ်ဖွဲ့များကိုနေထိုင်ခွင့်မပြုဟုထပ်မံထုတ်ပြန်တဲ့ရန်ကုန်ဇူလိုင်လ31တဲ့ Local Media တပ်ဖွဲ့များတပ်ပေါင်းစုများနဲ့မပူးပေါင်းရန် NUG ကာကွယ်ရေးဝန်ကြီးဌာနအမှတ်1စစ်ဒေသယုံကထုတ်ပြန်ထားပြီးရင်းထုတ်ပြန်ချက်ကိုကိုးကား၍နေတိုင်းခွင့်မပြုဟုထပ်ဆင့်ထုတ်ပြန်စာပေးဖို့ထားကြောင်း96စိုးကြ LPDF တပ်ဖွဲ့ခေါင်းဆောင်ကိုဇေယျလွင်ကရန်ကုန်ခေတ်သစ်သတင်းဌာနတို့ပြောကြသည်တဲ့စကိုင်းတိုင်းမကွေးတိုင်းကချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတို့ပါဝင်သည့် NUG ကာကွယ်ရေးဝန်ကြီးဌာနအမှတ်1စစ်ဒေသယုံက2023နှစ်ဇွန်လ28ရက်နေ့စွဲဖြင့်အမှတ်1စစ်ဒေသကိုကဲမှုအောက်ရှိ PDF တပ်ရင်းနှင့်ပကဖတက်ဆိုင်ရလက်နက်ကင်တပ်ဖွဲ့ဝင်များအားလုံးသည်စစ်တေတာယုံမှညွှန်ကြားချက်မရှိဘဲ local PDF တပ်ဖွဲ့များတပ်ပေါင်းစုများနဲ့မပူးပေါင်းရန်မဆက်သွယ်ရန်ညွှန်ကြားခဲ့ကြောင်းသိရသည်တဲ့သူတို့ကတော့စစ်ယုံမှပါတဲ့စာကိုကိုးကားပြီးအခြေပြုပြီးတော့ဒီညွှန်ကြားစာကိုထုတ်တာပေါ့နော်တဲ့စစ်ယုံရဲ့ညွှန်ကြားစာမှာဘာပါတယ်လဲဆိုတော့သူတို့ကိုကာကွယ်ရေးဝန်ကြီးဌာနအောက်မှာရှိတဲ့ခရိုင်တပ်ရင်းတွေနဲ့ပကဖတွေဟာဒီ local PDF တွေနဲ့မထီးတွေ့မဆက်ဆံမှုတပ်ပေါင်းစုတွေထဲမဝင်ဖို့အဓိကထုတ်ပြန်တာပါအဲဒါကစစ်တေတာယုံကထုတ်ပြန်တာဒီထုတ်ပြန်တဲ့စာကိုကျွန်တော် live ပေါ်တင်ထားတဲ့စာနဲ့ပူးတွဲပြီးတော့ပို့လိုက်တာပေါ့လေ local PDF တွေနဲ့မဆက်ဆံဖို့တပ်ပေါင်းစုတွေထဲမဝင်ဖို့အတွက်ထုတ်တဲ့ညွှန်ကြားစာကိုဒီလိုနေတိုင်းခွင့်မပြုနေတိုင်းရင်မပြုဖို့ဆိုပြီးတော့ထပ်ဆင့်တွဲပြီးနော်ထုတ်ပြန်ပေးဖို့လာတာပေါ့တကယ်တမ်းကျတော့ဘာမှမဆိုင်ဘူးစာတက်တဲ့လူတိုင်းနားလည်တဲ့ကိစ္စမျိုးပဲနေတိုင်းရင်မပြုတဲ့ကိစ္စတပ်ပေါင်းစုတွေမဝင်တဲ့ local PDF တွေနဲ့မထီးတွေ့မဆက်ဆံပါနဲ့ဆိုတဲ့စာနဲ့ဘာမှမဆိုင်ဘူး NUG က local PDF တွေနဲ့မပတ်သက်ခြင်းတဲ့သဘောလား KI တွေကနေစီမံခန့်ခွဲနေတဲ့သဘောလားဆိုတာကိုတော့သူတို့ပဲသိမယ်ကျွန်တော်တို့မသိနိုင်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ရဲ့အသွင်အေးကိစ္စဖြစ်နေလို့ဒါပေမဲ့စာမှာပါလာတာကတော့စစ်စေတာယုံကလာတဲ့စာဖြစ်နေတာပေါ့ခု96 soldier low LPDF တပ်ဖွဲ့ခေါင်းဆောင်ကိုဇေယျလွင်ကရန်ကုန်ခေတ်သစ်တည်နှထားတော့လို့ပြောကြသည်NUG အစိုးရညွှန်ကြားချက်အောက်တွင်မရှိတော့အခြားအဖွဲ့အစည်းများနှင့်ပူးပေါင်းဆက်သွယ်ခြင်းဝင်ရောက်နေတိုင်းရင်မပြုရန်ကိစ္စကိုဖော်ပြကာဒီဘဲမျိုးနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ခံမှလက်မှတ်ရေးထိုးပြီးမြို့နယ်အတွင်းအခြေချနေထိုင်ရန်ရွှေ့ပြောင်းရောက်ရှိလာတော့ကိုဇေယျတွင်ဦးဆောင်သည့် 96 စိုးကြ LPDF အဖွဲ့ကအခြေချနေတိုင်းရင်မပြုရန်ထပ်ဆင့်ညွှန်ကြားခဲ့ကြောင်းသိရသည်တဲ့ညီမ Local PDF တွေ NUG အစိုးရအောက်မှာမရှိတဲ့အဖွဲ့တွေကိုဖိနှိပ်ဆက်ဆံနေတဲ့ပုံစံမျိုးလို့ကျွန်တော်နားလည်ပါတယ်ကျွန်တော်တို့ကမှဒီလိုမျိုးစာတမ်းပြည်သနာပေးဖို့ပြီးတော့ဆက်ဆံခံရသေးတယ်တခြားအဖွဲ့တွေဆိုရင်အဲ့လိုစာပေးဖို့ဒါမျိုးတော့မရှိဘူးခိုင်တိုင်ရင်ကတက်ခွဲမှုအစင်းလောက်ကမြေပြင်လာပြီးတော့နေတော့မရပါဘူးထွက်သွားပေးပါဘယ်နေနောက်ဆုံးဆိုပြီးလာပြောတဲ့အခြေအနေရှိတယ်
အဲ့လိုမျိုးလာနှင်ထုတ်တဲ့ကိစ္စတွေကဒီအညာသေးတာပါအများကြီးပါကိုစကြောက်ဆိုကြ LPD တပ်ဖွဲ့ကောင်းဆောင်ကိုစရာလုံးရရန်ကုန်ခေတ်သတင်းစာများလို့ပြောဆိုသည်တဲ့အစိုးရညွန်ကြားချက်ကိစ္စနဲ့ပတ်သက်ရင်လက်မှတ်ထိုးစာထုတ်ပြန်သူကိုဆက်သွယ်ဆောင်ရွက်ခဲ့တော်လဲရေရသေးကြပြီးဖြေရှင်းချက်မျိုးပေးခြင်းမရှိကြောင်းစကားကိုရှင်းမပြောဘဲဖုံးချပြစ်ကြောင်းထို့ကြောင့်တိုင်းရင်းစင်တီဆက်သွယ်တော်လဲတိကျထေချာသောဖြေရှင်းချက်မျိုးမရရှိကြောင်းသိရသည်တဲ့အဲ့ဒီစာကိုလက်မှတ်ထိုးပြီးထုတ်ပြန်တဲ့လူကိုကျွန်တော်ဆက်သွယ်ပါတယ်ဆက်ဆွဲတဲ့ခါမှာသူ့ဘက်ကရေရဖြေရှင်းတာမျိုးမရှိဘူး။ဘာကြောင့်နေတိုင်းခွင့်မပေးရတာလဲဆိုတာလဲဖြေရှင်းတာမျိုးတိကျပေးတာမျိုးမရှိဘူး။စစ်ရေတာယုံကပြန်ညွှန်ကြားလိမ့်မယ်ဆိုတာမျိုးနဲ့စစ်ရေတာယုံကိုပြန်ပြီးတော့အာကိုတဲ့သဘောပြန်ပြောတာမျိုးပဲရှိတယ်။စစ်ရေတာယုံလို့ပြောလိုက်ပြီပဲကျွန်တော်တို့စီပို့ထားတဲ့စစ်ရေတာယုံကစားကဒီမှာနေထိုင်ခွင့်ချင်းမပြုတ်တာနဲ့ဘာမှမဆိုင်ဘူးလို့ကျွန်တော်ပြောတဲ့အခါစကားကိုရှင်းမပြောတော့ဘဲဖို့ကွက်ကနေချလိုက်တာမျိုးဖြစ်လာတာပေါ့ကိုစရာတို့ကဆက်သွယ်ပြောကြတယ်ရင်ကိစ္စနဲ့ပတ်သက်၍အန်ယူဂျီကာကွယ်ရေးဝန်ကြီးဌာနအမြဲတမ်းအတွင်းကိုပြန်ကြားရေးတော်ဝဥမာမောင်ဆိုရဆက်သွယ်ထားတော့လေပြန်လည်ဖြေကြားခြင်းမရှိသေးဘူးလေ။ဟောဒီမှာရေးထားတဲ့စာကဒီမှာနော်ဒီတင်ပြထားတဲ့စာပေါ့လေ။အဲ့ဒါအန်ယူဂျီဆိုရညွှန်ကြားချက်အောက်တွင်မရှိတော့အခြားအဖွဲ့အစည်းများနဲ့နော်ပူပေါင်းဆက်သွယ်ခြင်းဝေရောက်နေတိုင်းရင်မပြုရကိစ္စတဲ့။ဒါနော်ဒီစစ်ရုံးရဲ့ညွှန်ကြားစာပူရွဲပါရှိပြီးတဲ့အထက်ပါကိစ္စနဲ့ပတ်သက်၍ဘယ်ရွာမှာနော်အခြေချနေထိုင်ရရွှေ့ပြောင်းလာတော့ကိုစရာတွင်ဥဆောင်သော96 Soja LBD အဖွဲ့အားကာကွယ်ရေးဝန်ကြီးဌာနကနော်အမှတ်1စစ်စစ်သားယုံကြီးညွှန်ကြားချက်အရနေအမြဲအခြေချနေထိုင်ခွင့်မပြုရန်နော်ထပ်ဆင့်ညွှန်ကြားလိုက်ပြီးတဲ့ဒါလက်ရှိဖြစ်နေတဲ့အခြေအနေတွေဗျနော်လက်ရှိဖြစ်နေတဲ့အခြေအနေဘလို့ဖြစ်နေလဲဆိုတော့ဘလို့ဗမာပြည်မှာဘလို့ဖြစ်နေလဲဆိုတော့တော်လိုင်းတိုက်ပွဲဝင်တဲ့နော်တပ်ဖွဲ့ချင်းအတူတူ Local PD ကလည်းပဲနော်စကားဆောက်ကိုတိုက်နေတာပဲ NUG ကစကားဆောက်ကိုတိုက်နေတော့ဆိုးတယ်တော့ဘလို့လုံနေတာခင်ဗျားတို့ကနော်ပြီးဆိုတော့ကျွန်တော်တို့မျော်မှန်းတာကဒီစကားစကိုဝိုင်းပြီးညီရင်ညွတ်နဲ့တိုက်ပွဲဝင်ဖို့ကိစ္စမှာဒီ NUG အနေနဲ့ကသူတို့လက်အောက်ကိုမဝင်တဲ့လူတွေကိုပေးမဝင်ဘူးနော်ဒီနေခွင့်တော့မပေးဘူးဆိုလို့ဆိုနေတယ်ရှင်းရှင်းပြောရရင်တော့ဘာလဲဆိုတော့ဇကိုင်းသူတို့နေခွင့်မပေးရအောင်ပါဒီနေနေရဘလူပိုင်တဲ့နေမြည်လဲပြီးလူပိုင်တဲ့နေမြည်သူတို့ပိုင်တာလည်းမဟုတ်ဘူးနော်နောက်တစ်ချက်ကလည်းပဲဘာကြောင့်မလို့ Local PDF နဲ့ NUG PDF လို့ကွဲပြားသွားတယ်လေအစတော့က PDF ဆိုတာတဖွဲ့တည်းပဲဒါပေမဲ့ NUG အောက်ကသူ့အောက်ကိုဝင်လာတဲ့လူတွေကို तू ကနော်တက်လားနံပါတ်ထုတ်ပေးတယ်ဝင်ရင်လည်းလူတိုင်းလည်းပေးဝင်လာလက်မခံဘူးဒါကြောင့်မလို့ PDF တွေကနှစ်ချမ်းကွဲသွားတာ Local PDF နဲ့ NUG လက်အောက်မှာရှိတဲ့ PDF ဆိုပြီးတော့နှစ်ချမ်းကွဲအောင် NUG ကပဲလှုပ်လိုက်တာဒီလိုလှုပ်လိုက်ပြီးတော့မှဒီ Local မှာတိုက်ပွဲဝင်တဲ့တပ်ပွဲနော်တပ်သားတွေကိုသူတို့ကလက်မခံဘူးပူးပေါင်းဆောင်ရွက်မှုမရှိဘူးဆိုတော့ဒေသဘောကဘာလဲဆိုတော့နော်ရှိရှိပြောရရင်လုံနေတဲ့ပုံစံကစကားစလုံးတဲ့ပုံစံမျိုးပဲเนาะရှိဒီတက်ထပ်ပြီးတော့အိဗေပြန်ရရင်တော့ဒီတကယ်လားမြေပြင်မှာတိုက်ပွဲဝင်တဲ့ဒီ Local PDF တွေကိုစကားစနဲ့ပေါင်းပြီး NUG PDF ကခြေမုံနေတဲ့သဘောပဲရှိနေတယ်ဒီလိုဖြစ်နေတာဒါကမြေပြင်မှာရှိနေတဲ့အခြေအနေတွေမြေပြင်မှာရှိနေတဲ့အခြေအနေကိုမှเนาะ NUG Lobby တယောက် Line ဝင်มาကလည်းပေါ်တင်ကိုလိန်နေတာကြီးစာကြီးထွက်လာတယ်ဗျအစကတော့เนาะဒီအမေစုမအမေစုရှိမအမေစုကဆုံးဖြတ်မဒီဒီမိုကရက်တစ်ဒီမိုကရေစီတဲ့အမေစုမဆုံးဖြတ်တာမပါဘူးမရဘူးဒါမျိုးပြောတယ်ဗျအဲ့ဒီမှာနော်ဒေါ်အောင်ဆန်းစုကြည်ကနေပြီးအန်ယူဂျီကိုအတိမမပြည့်ဘူးဆိုတာလေထွက်လာရောအဲ့ဒီဟာလေထွက်လာမထွက်လာဆိုနော်သိကြတာမဟုတ်ဘူးသိကြကြဒေါ်စုပြောတာလည်းမဟုတ်ဘူးအဲ့ဒီမှာတော့ဟိုတယောက်ကသူတို့စီကတယောက်ကထင်းနိုင်ဆိုတဲ့ကောင်ကဒေါ်စုပြောမှယုံမယ်ဒါမျိုးအဲ့ဒီမှာဇေမာအောင်ကလည်းဘာပြောလဲဆိုတော့နော်တိုက်ပီတစ်ခုရဲ့ကာကြမ်းမောင်လူတယောက်တည်းဆုံးဖြတ်ဝင်မရဘူးဒါပြောတယ်နောက်တစ်ခါဟိုလှိုင်ဝင်းဆိုတဲ့အကောင်ဒီကောင်ကဘာပြောလဲဆိုတော့အဲသူတို့ဆိုရင်းနေချင်းဒေါ်စုလာခဲ့အဲအဲ့လိုမျိုးသူစပြောတယ်ဗျာအမှလူဟာဝါရဲ့စကားပြောနေတာနော်ချစ်ချစ်ပြောရင်ဒီကောင်တွေကဘာလဲဆိုတော့ဒေါ်စုပုံကိုပြပြီးခွဲခေါက်ပြီးတော့မှအဲ့ဒီဒေါ်စုအပေစုပုံပြသူတို့ရဲ့ website မှာခင်ဗျာကြည့်လိုက်နော်ဒေါ်အောင်ဆန်းစုကြည်တို့ဦးဝင်းမြင့်တို့ပုံတင်ထားတာဒေါ်အောင်ဆန်းစုကြည်ဦးဝင်းမြင့်ပုံတင်ထားပြီးတော့သူတို့ပုံပေါ်ပြတယ်သူတို့နဲ့သူတို့ကနေပြီးတော့ထောက်ခံတဲ့ပုံစံမျိုးသူတို့ကဥတီထားတဲ့ပုံစံမျိုးဒါမျိုးလှုပ်ပြီးတော့မှပြည်သူယုံကြည်စားအောင်လှုပ်ပြီးသူတို့ကခွဲခေါက်နင်းကငွေတွေရပြီးအခုသူတို့ခွဲပြောင်းမဲ့ကိစ္စရောက်လာတဲ့ကိစ္စကြတော့ဗာလဲဆိုတော့ဒေါ်အောင်စားကြည့်ဆိုရင်မှသူတို့ကိုလာပြီးဆွေးနွေးရမလို့ပြီးတော့ခိုင်းလူဘားဝါတဲ့စကားပြောဆွေးနွေးရအောင်မင်းတို့ကဘာအဆင်ရှိလို့လဲကျေးဇူးတော့နော်ပြောတဲ့စကားလေးခိုင်မိုင်းမိုင်းရဲရဲပြောတော့မင်းတို့ကဘာစောက်ဆင်ရှိလို့လဲနော်ကျေးရှင်းပြောဒေါ်အောင်စားစုရတော့ကျွန်တော်ထောက်ခံပကကျွန်တော်လည်းမဆိုင်ဘူးဒါလာပြောမှုနဲ့ဒါပေမဲ့နော်မနေ့တည်းကမှလမ်းလိုက်ဝတက်ပြီးထွက်ဟောင်းနေတဲ့ကောင်တွေကလည်းဒီကိစ္စကြောက်တော့တခါမှလည်းမမြင်ဘူးလေကောင်တွေကဒီစပြီးတော့ပြောလောင်ဒါဆောက်ဆင်းကြည့်လို့လည်းအဲကောင်တွေကနော်အဲ့တော့
ဒီငနာပြောတဲ့ဟာတစ်ချက်နားထောင်เนาะပြီးတော့မှ तू ပြောတာကိုကျွန်တော်တစ်ချက်ချင်းပြောပြမယ်မပြောပါဘူးအားလုံးမင်္ဂလာပါဒီလမ်းပြိုးနေတာနည်းနည်းကြားတယ်နော်နည်းနည်းကြော်မယ်တက်နေပြီကျက်ဖက်တက်နေပြီဆွနေခိုင်းခြင်းနေတယ်သူတို့ကိုအတိမတ်ပြူပြီးတော့သူတို့ရဲ့ဥဆောင်မွန်နဲ့သွားတော်တော်ပြေခေါ်ပါလေဒါဆိုရင်ကျွန်တော်တို့ဒီနေ့ဖြစ်နေတဲ့အခင်းချင်းကိုကျွန်တော်တို့ဆွနေကြရအောင်နံပါတ်၁ချက်သူပြောတာကျွန်တော်ဖတ်ပြပြီးပြောမယ်ဗျာနော်reality facts လက်ရှိအနေအထားအရစစ်တပ်ကမြန်မာနိုင်ငံကိုအာဏာလုယူထားတယ်မြန်မာနိုင်ငံမှာလူမျိုးတော်လိုက်ပဲတော်သားတွေကပြန်လည်ခုခံနေတယ်အစိုးရတပ်ဖွဲ့အနေနဲ့စစ်တပ်ကအဲ့ဒါကိုဥပဒေအားလုံးချိုးဖောက်ပြီးလေရင်နဲ့ပုံကျဲတပ်ဖြတ်နေတယ်မိရှုံနေတယ်ပြီးတော့စီးပွားရေးအားလုံးကိုချုပ်ကန့်ထားတယ်ဒီနေ့ဆိုရင်ပတ်စံ 2,000 တန်အထစ်ကိုထုတ်ဝေပြီးတော့ပြည်သူတွေရဲ့တံပိုးရှိတဲ့ပတ်စံကိုတံပိုးကြသွားအောင်လုပ်ပေးလိုက်တယ်။ဒီသူတွေကနေပတ်စံတွေကိုဗမာတိုက်ယူလိုက်တာ။ဒီနေ့တစ်ချက်တည်းပတ်စံကမလည်းဖြင့်ပြ90ပဲနေတော့မယ်။အဲ့တော့ဒီတစ်ချက်နဲ့ဝယ်လို့ရတဲ့ပစ္စည်းကမလည်းဖြင့်တစ်ချက်နဲ့10ပြားပေးဝယ်ရတော့မယ်။အဲ့တော့ပြည်သူရဲ့ပတ်စံတံပိုးကိုကနားတွေကိုလွှင့်ယူလိုက်တယ်။ပြီးတော့ဒေါအောင်ဆန်းစုကြည်ဆိုတဲ့ဖဲချက်ကြီးကိုကင်ပြီးတော့နိုင်ငံရေးလှုပ်ရှားမှုစူးစမ်းနေတယ်။အဲ့ဒီချက်ကတော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ဒေါ်အောင်ဆန်းစုကြည်ဆိုရဲဖဲချကိုင်ပြီးတော့နိုင်ငံရေးလှုပ်ရှားလို့ကတော့စစ်တပ်ကလည်းလှုပ်ရှားတာမှန်တယ်ခင်ဗျားတို့ NUG ကလည်းလှုပ်ရှားတာမှန်တယ်နော်ဘာကြောင့်လဲဆိုတော့ဒီတော်လှန်ရေးမှာနော်ဒေါ်အောင်ဆန်းစုကြည်ကဘာပြောမှလည်းမသိဘူးခုလည်းဒီဒေါ်အောင်ဆန်းစုကြည်ကနေညွှန်ကြားချက်ကြောင့်တစ်ချက်မှမရသေးဘူးညာနော်ဘာဖြစ်လာလဲဆိုတော့ဝေးထိန်ဆိုတဲ့နော်ဘဲရနေပြီဒေါ်အောင်ဆန်းစုကြည်ရေးတဲ့စာပါလူတို့ကိုနော်အုံကြွကြပါဆိုပြောတဲ့စာထွက်လာတယ်အဲ့ဒီစာကိုမှနော်ဒေါ်အောင်ဆန်းစုကြည်စာဖြစ်ကြောင်းဆိုပြီးတော့သူကနေအာမခံတယ်ဒါပဲကျွန်တော်ထွက်လာတာလေအဲ့တော့ရှင်းရှင်းပြောရရင်တော့သူကဒေါ်အောင်ဆန်းစုကြည်အနေနဲ့ကသူကကာယကံရှင်သူ့ရဲ့သဘောတူညီချက်ကိုပါလားမပါလားလည်းမသိဘဲနဲ့အမျိုးသားညီညွတ်ရေးအစိုးရဆိုပြီးတော့အဲ့မှာနော်အရင်တော့ပုံစံပဲကောင်ဆယ်လာဒေါ်အောင်ဆန်းစုကြည်တမန်လာဦးဝင်းမြင့်ဒါတွေတို့ထည့်လိုက်တယ်လေအဲ့တော့ဖဲကြကြိုင်နေဆိုတာကမင်းတို့စကြိုင်လို့ကအဲ့ဖဲကြကဟိုနားပါနေလိုက်လာတာလေအစကဒေါ်အောင်ဆန်းစုကြည်ကသူ့အတူနော်ဒီ how rest ပုံစံမျိုးထားလာတာမင်းတို့ကဖင်ရပြီးတော့မှဒေါ်အောင်ဆန်းစုကြည်ကနော် NUG ရဲ့ခေါင်းဆောင်ဖြစ်တဲ့ຫນွေဦးတော်လာရဲ့ခေါင်းဆောင်ဖြစ်တယ်လို့ပြောတော့ဟိုကထောင်ထဲပို့လိုက်တယ်အဲ့မင်းတို့ကပဲစပြီးတော့ပဲဖဲကြစကြိုင်တာပဲနော်တော်လာရင်မှရှင်းရှင်းပြောရရင်အပြင်မှာဒေါ်အောင်ဆန်းစုကြည်ဘာရှိမှလည်းမသိဘူး။ तू ဘာပြောမှလည်းကျွန်တော်မသိဘူး။ပြည်သူတွေအနေနဲ့ဒီစစ်အာဏာပိုင်အောက်မှာမနေချင်လို့ဝိုင်းပြီးတော်လာနေတဲ့ကိစ္စမှာမင်းတို့ကောင်တွေကဘာလုပ်ခဲ့တယ်လဲဆိုတော့ဒေါ်အောင်ဆန်းစုကြည်ရဲ့ဖဲချကိုမင်းတို့ကစာကင်တာ။အဲမင်းတို့ကင်တာကတော့ဟုတ်တယ်လေ။မင်းတို့တစ်ချက်လုံးကင်လာပြီ။နော်။နှစ်နှစ်နီးပါးလောက်ကင်လာပြီးတော့ဟိုကစကားစအခုမှစာကင်လာတာ။အဲ့တော့ဖဲချကင်တာချင်းကတော့အတူတူပဲဗျာနော်။အဲ့တော့ဒီပြောတဲ့သူခရယောခရယောအရင်စဉ်းစားကြည့်အဲ့ဒီဒေါ်အောင်ဆန်းစုကြည်ရဲ့ဖဲကြောင်မင်းတို့စကိုင်းလားเนาะငါအခုတတ်ပါဒီစကားစားလည်းမဟုတ်ဘူးအန်ယူကြည်လည်းမဟုတ်ဘူးဒါပေမဲ့ငါအမြင်ပြောရရင်တော့မဟုတ်တာစပြောနေတယ်เนาะမဟုတ်တာပြောတာကိုထောက်ပြတာဖြစ်တယ်ပြီးတော့အဲ့တော့အဲ့ဒီလည်းငယ်ကြီးလှုပ်ရှားဖို့ကြိုးစားတဲ့နေရာမှာလေသူတို့ကိုဦးဆောင်ပြီးတော့ပဲဆွေးနွေးရမယ်ဆိုတဲ့အချက်ကိုခိုင်းတာလေအဲ့တော့ယူရီးယားနိုင်ငံကြီးဝန်ကြီးအိန္ဒိယနိုင်ငံကြီးဝန်ကြီးတို့ကလည်းတရုတ်ရဲ့တိုက်တွန်းမှုနဲ့အတူဒီဒီစစ်တပ်မတားအာဏာလုယူထားတဲ့ဒီမိစ္ဆာပေါ့နော်ဒီမိစ္ဆာတက်နေပြီဂျက်ဖက်တက်နေပြီဆွနေခိုင်းခြင်းနေတယ်သူတို့ကိုအတိမတ်ပြူပြီးတော့သူတို့ရဲ့ဥဆောင်မွန်နဲ့သွားနေတယ်ကျွန်တော်တို့ဘက်ကတောင်းဆိုနေတာက NUG ဥဆောင်နဲ့ဆွနေဝေပဲဖြစ်ရမယ် NUG အဲ့ဒီခါမှာတော့ခင်ဗျားတို့ကပြောရမှာပါလေဆိုတော့နော်ရအမေရိကထုတ်ထားတဲ့ဘာမား S ကိုခင်ဗျားတို့ကြည့်ပြီးပါလားဘာမား S မှာဘာပြောထားလဲနော်ဘာမား S မှာဆိုထားတာကတိုင်းသားလူနည်းစုတွေရဲ့အခွင့်အရေးတွေလည်းเนาะပါတယ်ဖက်ဒရယ်လစ်စင်တွေပါတယ်ရိုဟင်ဂျာကိစ္စတွေလည်းပါတယ်
เนาะไอ้กิสสานี่ปัดเป็ดโหลดิ NUG อนินเนี่ยอ่ะอารมณ์สุบ้องป่าวินเดอสวะเตียลงไม่เข้าอูไม่ผิดเข้าอูไม่ผิดเข้าได้ด้วยนั่นนี่ติอเมริกันก็ NUG โซ่งให้บีบีสึกาแล้วเปล่าบีบีตัวเนี่ยนักงานยาวงจีดุริยวงจีขอบีซินมาขอบีสึกาเปล่าบีบีเนาะอู้จ่อโบโตเนี่ยสึกาเปล่าเข้าเลยบ้ามาลงไม่ผิดได้ด้วยอภเฝซีอารมณ์เนี่ยสึกาเปล่ามั้ยสรว่าผิดละအဲ့တော့အမေရိကအပါအဝင်ကမ္ဘာနိုင်ငံတွေကတော့အဖွဲ့အစည်းအားလုံးနဲ့စကားပြောမှာပဲခင်ဗျားတို့ NUG ကအဖွဲ့အစည်းတရအနေနဲ့တော့သူတို့ပါပါပေါ့လေဒါပေမဲ့အဖွဲ့အစည်းအားလုံးနဲ့စကားပြောမယ်နော်အမေရိကန်ကရှေ့ရှေ့ပြောရင်ကမ္ဘာမှာအင်အားကြီးဆုံးနိုင်ငံနော်အမေရိကန်ရဲ့ policy ကရက်ဆိုရင်ကြံတဲ့နိုင်ငံတွေလိုက်မှာပဲအဲ့တော့အမေရိကန်ကဘယ်လိုဆိုလိုထားလဲဆိုတော့အဖွဲ့အစည်းအားလုံးကိုစကားပြောမယ်အဲ့တော့ NUG တခုပဲကိုတယောက်တစ်ဖွဲ့တည်းပဲစကားပြောရအောင်ကအယူစီအနေနဲ့เนาะတိုင်းသားအလုံးကိုသားပြုမှုမရှိဘူးเนาะအယောင်ဆောင်တိုင်းသားတွေပါတယ်ဆိုတာပဲရှိနေလားအဲ့တော့ဘာမှမရှိတဲ့အဖွဲ့အစည်းဘာမှเนาะဒီဖွဲ့စည်းအုပ်ချုပ်ဖို့အခြေခံဥပဒေဘာမှမရှိတာအဲ့အဖွဲ့ကိုဘယ်နိုင်ငံမှတရားဝင်အနေနဲ့เนาะစကားပြောမှာမဟုတ်ဘူးဒီဗမာနိုင်ငံအရေးခင်းကဗမာနိုင်ငံမှာပါဝင်တဲ့တပ်ပေါင်းစုတွေအကုန်လုံးတော်လိုင်းအဖွဲ့အစည်းတွေအကုန်လုံးတိုင်းရင်းသားအဖွဲ့အစည်းတွေအကုန်လုံးအားလုံးပါတယ်အဲ့တော့အားလုံးနဲ့စကားပြောမှာပဲเนาะအဲ့တော့ဒီစကားစကားနဲ့စကားမပြောတာတွေစကားစကားနဲ့မပြောရဘူး NUG နဲ့ပဲပြောရမယ်ဒီလိုเนาะအထိပဲပြန်လို့မရဘူးเนาะဒီဗမာနိုင်ငံအရေးခင်းပြည်တယ်ဘုရားဗမာနိုင်ငံမှာပါဝင်တဲ့တိုင်းရင်းသားတွေအားလုံးအဖွဲ့အစည်းတွေအားလုံးနိုင်ငံရေးအဖွဲ့အစည်းတွေအားလုံးအကုန်လုံးနဲ့အမေရိကန်ကတင့်တော်တဲ့အဖွဲ့အစည်းတွေကိုသူစကားပြောမှာပဲเนาะအဲ့ဒါသိရမယ်ဒါအချက်ကိုသိရမယ်เนาะဒီကိုအစိုးရပြုပြီး NUG ကိုပို့ဖို့ပြုတယ်ဆွေးနွေးမှုကိုပဲကျွန်တော်တို့ကလက်ခံနေ။အဲ့တော့ဒီအာနာခင်ဗျားတို့တည်တာပေါ့ပါလေဆိုတော့ NUG ကိုဟိုပြုတ်တဲ့ဆွေးနွေးပွဲကိုခင်ဗျားတို့လက်ခံကမခံခံအမေရိကန်အပါအဝင်အနောက်နိုင်ငံတွေကတော့သူတို့ပြောတင်တဲ့လူတွေအကုန်လုံးကိုပြောမှာပဲတည်တာပေါ့ပါခင်ဗျားတို့ကခင်ဗျားတို့လက်ခံတာမခံတာအရေးမကြီးဘူး။ဘာကြောင့်လဲနိုင်ငံတကာကနော်ဒီပြောရရင်တော့ဗျာဒီတရုတ်တို့အိန္ဒိယတို့ကတော့ဒါကစကားစကိုပဲထောက်ခံပြီးပြောရင်ပြောမှာပေါ့။သို့တော့အမေရိကန်အပါအဝင်ဒီကမ္ဘာနိုင်ငံတွေနော်ဒီမိုကရေစီနိုင်ငံတွေအားလုံးကတော့ဒီအရေးခင်းမှာပါဝင်ပတ်သက်နေတဲ့အဖွဲ့အစည်းအားလုံးကိုလည်းစကားပြောမှာဖြစ်တယ်အဲ့ဒီအကြောင်းကိုလည်းဘာမှအဲ့မှာအတိအရင်းဖော်ပြထားပြီးဖြစ်တယ်အသိစစ်တပ်ပဲဖြစ်ဖြစ်ဟုတ်ပြီနော်ပြောရမှာပြောရမှာအဖွဲ့ပဲဖြစ်ဖြစ်အကြံဖက်အဖွဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ဘက်က2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြသိမ်းထားပြီသားကျွန်တော်တို့ဒီတရားဝင်အစိုးရဖြစ်တဲ့ NUG အစိုးရဟာအဲ့တော့နော်ဒီခင်ဗျားတို့အနေနဲ့ကတော့2008ဖွဲ့စည်းရုပ်ချုပ်ပုံအခြေခံဥပဒေဖွဲ့ချက်သိမ်းပြီလဲပြောတယ်အဲအဲ့ဒီမှာရှိတဲ့ဝန်ကြီးဌာနတွေအကုန်လုံးယာတုနေရာတွေအကုန်လုံးနိုင်ငံတော်တစိကအစား2008ကဟာပဲခင်ဗျားတို့သုံးနေတာပဲအဲ့တော့ခင်ဗျားတို့ဖွဲ့စည်းဖြတ်သိမ်းလားမဖြတ်သိမ်းလားဆိုတာကတော့ဘာမှကျွန်တော်သိကြဘူးမရှိဘူးအဲတရားဝင်လားမဝင်လားဆိုတာကတော့ခင်ဗျားတို့ကတော့တရားဝင်လို့ပြောမှာလေဒါပေမဲ့ကမ္ဘာနိုင်ငံတွေအကုန်လုံးအမေရိကန်ပါဝင်အကုန်လုံးကတော့ဒီ NUG အဖွဲ့အစည်းတစ်ခုအနေနဲ့ပဲတတ်မှတ်ထားတာဖြစ်တယ်အစိုးရတရားအနေနဲ့တတ်မှတ်ထားတာမဟုတ်ဘူးတော့ NUG အစိုးရကိုပဲတည်ပြီးတော့မြန်မာနိုင်ငံကမြန်မာအရေးကိုဖြည့်ရှင်းကြတဲ့ဂျားပွဲစားမျိုးမဆိုအာဆီယံပဲဖြစ်ဖြစ်အင်္ဂလိပ်အခြေနိုင်ငံတွေပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်ရုရှားပဲဖြစ်ဖြစ်ကုလသမဂ္ဂပဲဖြစ်ဖြစ် EU ပဲဖြစ်ဖြစ်အမေရိကန်ဖြစ်ဖြစ် NUG ကို UTV ဆွေးနွေးရမှာ NUG ရဲ့အဆုံးဖြတ်နဲ့ပဲသွားရမယ်အဲ့တော့NUG ကိုဥတီပြီးတော့ပဲခင်ဗျားတို့ကနေပြောရမယ် NUG အဆုံးဖြတ်မယ်ပြောရမယ်ဆိုတော့အဲ့ဒီ NUG ဆိုတဲ့အဖွဲ့အစည်းကဘယ်သူကနေထောင်ပေးခဲ့တာလဲเนาะဘယ်သူမှကဖွဲ့စည်းခဲ့တာမဟုတ်ဘူးခင်ဗျားတို့ကခင်ဗျားတို့เนาะကျွန်တော်ကြားတာကတော့ဗာလဲဆိုတော့ဒီထိုင်းနယ်စပ်တနေရာမှာစုပြီးတော့မှ white vote ပေါ်မှာငါရဲ့ရေးပြကြီးဘယ်သူကဘာယာသူယူမယ်ဆိုတာမျိုးနဲ့ခင်ဗျားကိုခွဲလိုက်တာเนาะပြီးတော့မှအကုန်လုံးအမေရိကကိုငါရဲ့အကုန်လုံးထွက်ပြေးရတာလေကြီးရမြပြည်သူကနေပြီးတော့ပေးလိုက်တဲ့ဒါငွေတွေအကုန်လုံးယူကြအောင်အမေရိကပြေးရတာအဲ့တော့အမေရိကန်ကြောက်ကိုပြေးတဲ့အဖွဲ့အစည်းကိုနော်ချင်းချင်းပြောရရင်တော့ခင်ဗျားတို့ဗမာပြည်ပေါ်မှာနေထိုင်ပြီးတော့တိုက်ပွဲဝင်နေတာလေခင်ဗျားတို့မဟုတ်ဘူးခင်ဗျားတို့ကအမေရိကန်လိုနိုင်ငံကခင်ဗျားကိုယ်တိုင်ကလည်းဒီအင်္ဂလန်နေလှမ်းပြောနေတာအဲ့တော့ဒီဗမာပြည်ပေါ်မှာမရှိဘဲနဲ့အမေရိကန်လိုနိုင်ငံတွေအင်္ဂလန်လိုနိုင်ငံတွေကခင်ဗျားတို့ပြောနေတဲ့လူတွေကိုဗမာနိုင်ငံကခင်ဗျားတို့စိုင်ရောစိုင်ရလားဗမာနိုင်ငံမှာတကယ်တော့မြေပြင်မှာတိုက်ပွဲဝင်နေတဲ့နော်အဖွဲ့အစည်းတွေခေါင်းဆောင်တွေတိုင်းသားခေါင်းဆောင်တွေဒါတွေအကုန်လုံးနဲ့ဒါဖွဲ့စည်းပြောရမှာပဲဥပမာစကိုင်းဖိုတာတို့အဖွဲ့အစည်းတွေမှာမြေပြေမှာပါဝင်တဲ့တပ်ပေါင်းစုတွေဒီလိုပါဝင်တဲ့အဖွဲ့အစည်းပါဥဆောင်တဲ့လူတွေပြည်သူကတကယ်ရွေးကောက်ထားတဲ့လူတွေကအင်းเนาะဒါပြည်သူဆိုတာဖြစ်တယ်ဒ
ရတော့နေနေရဘာလုပ်ခဲ့လဲဆိုတော့ခင်ဗျားတို့ကခင်ဗျားတို့ရွေးပြီးငါကဘယ်နေရာယူငါကဘာဝန်ကြီးယူเนาะပြောရမယ့်ခုနကျွန်တော်တင်ပြတဲ့အထဲမှာလည်းပဲဒီအခြေရနေတိုင်းကိုမပြုတ်ဘူးဆိုတဲ့ဟာအကြောင်းကိုမှတရေဌာနကသွားမေးတယ်မေးတဲ့ခါမှာเนาะလက်ခံစကားမျိုးမရှိဘူးဘယ်တော့ခင်ဗျားတို့အနေနဲ့ပြည်သူအစိုးရလို့ခင်ဗျားတို့เนาะဆိုပေမဲ့တကယ်တော့ပြည်သူကနေပြီးဆက်သွယ်လာရင်ခင်ဗျားတို့ကအဆက်သွယ်မခံဘူးရှေ့ရှေ့ပြောရင်စကားစလုပ်တယ်လူလူပဲစကားစမှာရှိတဲ့ဝန်ကြီးတယောက်ကိုခင်ဗျားတွေးဖို့ကမလွယ်သလိုခင်ဗျားတို့ကိုလည်းတွေးဖို့မလွယ်ဘူးအဲ့တော့မလွယ်တဲ့အဖွဲ့အစည်းကဘယ်လိုနည်းနဲ့ခင်ဗျားတို့ကနေတရားဝင်ပြည်သူကရွေးကောက်ထားတဲ့အဖွဲ့အစည်းဖြစ်ပါလေเนาะဘယ်သူမှတရားဝင်ရွေးကောက်ထားတဲ့အဖွဲ့အစည်းမဟုတ်ပဲနဲ့ခင်ဗျားတို့ကဘာဖြစ်နေလဲဆိုတော့เนาะဒီလိုအရေးကြုံတဲ့အခါမှာเนาะဝင်ကြီးကနေရဝင်ယူတာပြည်သူကလည်းစကားစတိတ်လိုက်တော့အရန်ကိုပြည်သူကနော်တွေးဆူနေတဲ့အချိန်မှာဒီအချိန်မှာခင်ဗျားတို့ကအစိုးရဖြစ်ပါပြီဆိုတက်ကြေညာတော့ရှင်းရှင်းပြောရင်ပြည်သူကလည်းစကားစဖြုတ်ချခြင်းနဲ့ဖြုတ်ချခြင်းနဲ့အတွက်ဒီစင်ပြိုင်အစိုးရဖြစ်လာတဲ့အဖွဲ့ကိုခင်ဗျားတို့ထောက်ခံတာနော်ဒီလိုထောက်ခံတာကိုခင်ဗျားတို့ကပြည်သူကနေပြီးနော်တခဲနဲ့ထောက်ခံပြီးရွေးချယ်ထားပါတယ်ဆိုရင်ခင်ဗျားတို့ကအဲ့ဒီဟာကိုခင်ဗျားတို့ကအသေးကင်ဆွဲပြီးတော့မှနော်လုပ်ခဲ့တာခင်ဗျားတို့အခုတော်လိုက်ကာလနှစ်နှစ်ကျော်သုံးနေနေပါလေရှိလာပြီဘာမှကျွန်တော်တို့မှတိုးတက်မှုမရှိဘူးမရှိတဲ့အဖွဲ့အစည်းကိုကျွန်တော်တို့အနေနဲ့ဘလို့နီးနဲ့ကျွန်တော်တို့ကတော့တရားဝင်ပြည်သူရွေးကောက်တဲ့အဖွဲ့အစည်းလို့ကျွန်တော်တို့ကသတ်မှတ်လက်ခံအတည်ပြုရမှာဖြစ်တယ်အတည်ပြုရမှာလေကျွန်တော်တို့ကင်ဆယ်ထားတယ် NUG ကိုပဲ NUG ကပဲ final အဆုံးဖြတ်ဖြစ်ရမှာဒီခင်ဗျားတို့က final အဆုံးဝဖြစ်ရမယ်ဆိုတော့ဒါခင်ဗျားတို့ကအာဏာရှင်ပဲလေဟုတ်တယ်မလားเนาะ final အဆုံးဖြတ်ဖြစ်ရအောင်ကဘယ်သူကဆုံးဖြတ်မှာလဲเนาะပြည်သူစံတော်ခင်ဗျားတို့ဘလောက်ထင်ဟတ်တယ်လေမြေမှာပါဝင်တဲ့တပ်ဖွဲ့တွေပြည်ပြင်းအခြေအနေရောခင်ဗျားတို့ဘလောက်သိလဲဘာမှမသိမဲ့ခင်ဗျားကအင်္ဂလန်နဲ့လမ်းပြီးဆုံးပြမယ်အမေရိကကလမ်းဆုံးပြမယ်ဒီလိုဆုံးပြလို့ရတဲ့ဟာမျိုးကိုခင်ဗျားတို့လုပ်နေတဲ့ပုံစံကဘာလဲဆိုတော့เนาะရှေ့ရှေ့ပြောရင်ဗျမင်းအောင်လိုင်ရနေပြီအာနာရှင်လုပ်တယ်ဆိုတော့ရှေ့ရှေ့ပဲသူဗမာပြည်မြေမှာနေပြီးသူကအာနာရှင်လုပ်နေတာလေဟုတ်လားเนาะခင်ဗျားတို့ကနေပြီးဗမာပြည်မြေရဲ့မိုင်ပေါင်းများစွာဝေးတဲ့အမေရိကလိုနိုင်ငံကနေပြီးလှမ်းအာဏာရှင်လုပ်နေတာခင်ဗျားတို့လုပ်နေတဲ့ပုံစံကမေးအောင်နိုင်တဲ့တော့မှမရဘူးပုံကြီးစိုးနေတဲ့သဘောရှိနေတယ်နော်ခင်ဗျားတို့လာခဲ့လေဗမာပြည်ဗမာပြည်နယ်နိမိတ်တဲ့ပြန်ဝင်ခဲ့ဝင်ခဲ့ပြီးတော့ခင်ဗျားတို့ဆုံးပြတ်ဟုတ်ပလားနော်ခင်ဗျားတို့ဒူနော်အမေရိကမှာရှိတဲ့အန်ယူဂျီအစိုးရတစ်ဖွဲ့လုံးအကုန်လုံးပြန်လာဗမာပြည်နယ်မင်းကိုပြန်လာဗမာပြည်နယ်နိမိတ်တဲ့ပြန်ဝင်ပြီးခင်ဗျားတို့ဆုံးပြတ်အဲ့လိုဆုံးပြတ်တဲ့အခါမှာနော်မလိုက်နိုင်ဘူးဆိုတော့ဒါကျွန်တော်တို့အပြစ်လေခင်ဗျားတို့ကပါလဲဆိုတော့မေးအောင်နိုင်တော့ခင်ဗျားတို့ကစိုးနေတာမေးအောင်နိုင်ကဗမာပြည်နယ်ထဲမှာနေပြီးတော့သူကအာဏာရှင်လုပ်တာခင်ဗျားတို့ကဗမာပြည်အပြင်မှာနေပြီးမိုင်ပေါင်းများစွာကွာဝေးတဲ့နေရာနေခင်ဗျားတို့ကလမ်းပြီးတော့မှအာဏာရှင်လုပ်နေတာနော်အဲ့တော့ခင်ဗျားတို့ကကျွန်တော်တို့ကဘယ်လိုဖြစ်မလဲနော်ဗမာပြည်အရေးဗမာပြည်ကိစ္စကိုဆုံးဖြတ်မှာဗမာပြည်နယ်နိမိတ်ထဲမှာခင်ဗျားတို့လာထိုင်ပြီးအစိုးရအဖွဲ့ထိုင်ပြီးတော့မှခင်ဗျားတို့ဆုံးဖြတ်အဲ့လိုဆုံးဖြတ်တဲ့အခါမှာမလိုက်နိုင်တော့ဒါကျွန်တော်တို့အပြစ်လေခင်ဗျားတို့အရင်ဆုံးဗမာပြည်ပြန်လာခဲ့ဗမာပြည်ပြန်လာခဲ့ဗမာပြည်နယ်နိမိတ်ထဲမှာခင်ဗျားတို့เนาะရုံခံဖွင့်ဖွင့်ပြီးအဲ့မှာခင်ဗျားတို့ဆုံးဖြတ်ကြဟုတ်ပြီနော်ဒါကျွန်တော်ပြောရနေလားစေအုပ်စုက final ဆုံးဖြတ်မဟုတ်ဘူး NUG ကပဲ final ဆုံးဖြတ်ဖြစ်ရမှာ National Unity Government ဖြစ်တယ်အဲ့တော့ National Unity Government ကိုပါတီတစ်ခုခေါင်းဆောင်တစ်ယောက်နဲ့ဖွဲ့ထားတာမဟုတ်ပဲပါတီပါဝင်တိုင်းရင်းသားခေါင်းဆောင်တွေတိုင်းရင်းသားလက်နက်ကိုင်တွေအရက်ပဲလူဖွဲ့စည်းနေအားလုံးပူပေါင်းပါဝင်နိုင်တော့ရိုဟင်ဂျာများအပါဝင်အစိုးရဖွဲ့ကိုဖွဲ့ထားတာအဲ့ဒီကမှတော့ကျွန်တော်ထပ်ပြီးပြောချင်တာကဘာလဲဆိုခင်ဗျားတို့ကနေပြီးတော့တိုင်းရင်းသားခေါင်းဆောင်တွေပါရအောင်ကဟုတ်ပြီနော်ခင်ဗျားတို့အစိုးရဖွဲ့မှာ KIA ကနေပြီးဘိုဂျုတ်အမ်ဘာလာတို့ဘိုဂျုတ်ဂွာမော်တို့ခင်ဗျားတို့ထည့်လိုက် KNU ကလည်းနော်ရှင်းရှင်းပြောရင်ဘို KNU ကအခုနော်ကျေဥက္ကရာနော်ကျွန်တော်စောမှုသူစေဖို့ပဲတည်တယ်တဲ့ဥက္ကရာအစ်တနာမတော့ကျွန်တော်မသိတော့ဘူးခဲ့တော့နော်အဲဒါအဖြစ် KNU ကအဖွဲ့ဒီဥက္ကရာထည့်လိုက်နော် KMPB ကလည်းထိုးပို့ရခူးရဲလို့ဘာလို့ထည့်လိုက်အဲချင်းနဲ့ထည့်လိုက်အဲအဲ့လိုတကယ်ခေါင်းဆောင်အစ်တတော့ရခိုင်ကဘိုးရုပ်ထုံးပြနိုင်ကိုထည့်လိုက်ထည့်ပြီးတဲ့ခါမှာဆိုရင်တော့ခင်ဗျားတို့ကျွန်တော်ကယုံကြည်မယ်ဒါတိုင်းရင်းသားခေါင်းဆောင်တွေပါနေတာခင်ဗျားတို့မှာပါနေတဲ့ဒီတိုင်းရင်းသားခေါင်းဆောင်ဆိုရဲလူကဒူပါလက်ရှိလားဘယ်ကမှဘက်ကရှိလို့ကမဟုတ်ဘူးနော်ဒီတော့ဒီကိုကချင်လူမျိုးတယောက်ဖြစ်တယ်လေသူကရင်တိုင်းကချင်တိုင်းသားဖြစ်တယ်လေသူတော့လေ KIA ကိုနော်ကိုစားပြူတာလည်းမဟုတ် KIA ကိုကထွက်ပေးတာလည်းမဟုတ်ဘူးထော့တူပဲမောင်းဝင်းခိုင်တိုင်းဘာမှ KIA နဲ့မဆိုင်ဘူးအဲ့လိုနော်ကချင်တယောက်ဖြစ်တိုင်းကရင်တယောက်ဖြစ်တိုင်းနော်ဒီလိုအစိုးရအဖွဲ့ကမှပါတိုင်းတိုင်းသားခေါင်းဆောင်တွေတိုင်းသားအဖွဲ့အစည်းတွေကိုပြားပြူတယ်လို့ကျွန်တော်ယူဆတော့မရဘူးထော့တူပဲရိုဟင်ဂျာ
Kalau macam ada ruang jaga kos leh sura luam, dekat dekat leh ruang jaga, apa yang dia kau dah mahu, betul apa macam lekan apa mahu, no, dekat dekat ruang jaga, ia usah yang ni leh, utai luang ulo, no, dah dah zani lo, di lo lumia di, ruang jaga kau dah asyik dia, kena lo teri, dah dah zani lo, no, dah dah sah zani biar, sah dua, no, no, kau ye, tu lo kena lo wah wah biar kalau tu lai lo, dah dah zani baru miao。咱庙里撇开皮皮，哎，老看庙路啊，破也是嘛，老人家八代，喏，个亲八代，个爷八代，但那路庙走的，喏，过山丢的是吧？撇过我们好，八家我们说，哎啦，看庙路崩掉他了，哎呀妈啦，你妈说起来，男生八里来他妈来呗，喏，地老祖的时候，比如说一看为什么未来个亲，为什么未来，哎，咱庙里那地老祖阿的，西龙你牛八的都老的了，你这个这个嘛老来，但那里那里崩解你了。咱庙里跟俺弄的啦，咱庙里弄来就那钱财啊，就那都话，哦，你讲起来，路大的，晓得？哎，我跟俺弄的钱财大哦，妈妈地都的，大人大的来看咱婆婆，恁个恁个来那么看哦，那么看的对，爸妈挨骂，地连扒皮皮，喏，看俺老奶奶，这个这个大人大的个高大酒店所言，给爸妈挨骂，俺有的说话说不着，喏，没人家，地不地不骂呗，大妹妹。听到老爹碰上的呀，比如拿来把车的碰上，比如听到老爹说的对，你美利坚阿爸们个爸那样的呀，哎，有几个第一千的爸妈的妈妈没有，没有的破也是一个，就那句话嘞呗，你现在的有那的卡巴没说比就那句话，比如爸妈比如高啥比如的破你呢，就那话他妈是啥的嘛喽？不，有那的收押片的，我你在哪里有了太多钱，比如太看别人的。energy 啊，送片大地，你妈那个那个送片偏没 ？energy 个外目的比，就那说送片开没？哎，这 energy 嘛，实在是的。哎，这 energy 实在个，比都六九有大王有啊没？比都加过有大王有啊没？哎，老，看见都 energy 啊，喏，实在个，比都龙中也加过，比得啷么，比得啷么的有，喏，就那底下的老把那实在个在哪的水，啥个啥在哪一个要脱皮的？特别比如嘛，啥个啥没没没事的，看嘛，跟人家说蓝宝的比较恐高的，特如呗，那个大榜树的，八五年大榜树的过来呗，喏，跟人家说奥冠没问题，你讲你呀，俺都羊肉崩蛋肉，俺那么多，俺羊肉说崩蛋肉，跟人家说老的了，喏，老的比如，那对米的嘛，那个比的大榜树的嘛，不榜不对，哎，有些嘛的死的啦，杀头的还没有，米的嘛死的啦，他没有死的啦。哦，第六十年的蛤蟆，当然一大帮助，亲戚我们看见都啊，国标我看见老年的帮咱没有骗你的，哎，不如你呢看见都啊，比如路路看见我高位大路标路样么嘞，喏，而且看见我撇我路嘞，反正就那年的地跟哪嘞，就我们都有都来嘞，就那文明国美比较嘞，就我们有都来就那话，喏，我等下今天考察了么不，喏，哎，都标进来标。咱们叫那来嘛，都好 reference 路比叫那彪马呗，都奥马就叫那把把比彪马的毛，野马的毛，叫那大老马叫那布来的叫那大地路叫那彪了。比都有干过不一样没？哎，若 energy 嘛，那边什么不需要没？那边需要没？哎，那个无敌比叫那多少？当上书记过来 ，energy 我拉比说那样嘛 ？energy 我拉比无双 ，energy 我拉说那边。都彪的是干干啥呀？喏，奶奶在干啥？那那那，看人家路外上有看人家有鸡笼的，喏。哎，有几个拉比乌沙乌沙，那么哎，有几个拉比所以呢，所以拉标呢哪里？哎，那看人家个，喏。哎，有几个拉比乌沙乌沙路标比说给嘞我啊，谢谢表演，到昂山就看人家路啊靠你嘞哩。看人家靠到拉呀昂，到昂山就呀看人家边毛细腰细的啦。看人家路来路啥路啊，都话都好在是不啦？你嘞啊，你不老看我偷那家伙比比嘞？都思想那么八分嘞，看呀，都贡献么八分嘞，都啊，哦，高上批八的都，看呀，都啊，外省嘛，看呀，电厂的，哦，最高上那批八就电厂的嘞，电厂比罗嘛，看呀，干的比罗嘛，多少三十几岁啊，然后你罗研究就立马么比话务出来下嘞，这个后头那么回来么都有，喏，出来的下边嘞，哎，后头了出嘛，看呀，都啊，你比阿妈当看呀，都啊，配备中的啦，把叫嘞，看呀，都快标到嘛，中路。哎，看伢路啊，靠比罗白家嘞，拉水那边，看伢路水那，看伢路不老少生意路嘞，喏，看伢路不老生意路嘞，看伢路不老生意路话嘞，拉比看伢路水那样嘛嘞，然后看伢路，看伢路，看伢路比不路嘞边，喏。哎，你记得保住嘛，一般人家一道路样嘛，
เออเขามีอะไรด้วยบาร์เรสโรเอ็นยูจีจะบอกดูมาบ้ามาไหนไงตัวรู้ยาเอาสูงหอบีเนาะเขามีอะไรด้วยบอกดูมาไหนบ้ามาไหนไงตัวรู้ยาไม่สูงเขามีอะไรด้วยบอกดูมาไหนบ้ามาไหนไงตัวรู้ยาไม่สูงเขามีอะไรด้วยบอกดูมาไหนบ้ามาไหนไงตัวรู้ยาไม่สูงเขามีอะไรด้วยบอกดูมาไหนบ้ามาไหนไงตัวรู้ยาไม่สูงเขามีอะไรด้วยบอกดูมาไหนบ้ามาไหนไงตัวรู้ยาไม่สูงเขามีอะไรด้วยบอกดูมาไหนบ้ามาไหนไงตัวรู้ยาไม่สูงเขามีอะไรด้วยบอกด
ये भी माँ पीड़िया दे या नबी ने जाए क्या लोग नबी जा भी होता है भाई क्या उतार तो मिले ना नहीं कहाँ जाओ जाओ नहीं था मिले बाबा ये प्यार ना था तो लोग लेने का क्या ना ना बाजार में दिल्ली जाओ मिले कुनो आशी ना माँ लेने का भी अभी कहाँ दाई ना क्या लोग उतार मिले अमेरिका माँ ची जा भी हो माँ गाले กูก็กูละกูเจ้าเมกโดนัลด์ซาบีขมิ้นรู้ว่าเนาะเจ้าก็มาเรียนเต้นนี่เดียวเจ้ามิวขมิ้นรู้เปียนอะไรขมิ้นกูเรียนแบบอะไรเลยวุ้งเก๋วุ้งเก๋วุ้งเก๋พี่รอดีอยู่นะได้บ่เว้ยเอ้าขมิ้นรู้ไม่บอกเลยไม่ได้ลาเขาจะรู้ว่าเราลาเดียวเจ้ามิวว่าเจ้าจะรู้ซาเรียเนาะไหนก็จะลาขันอยู่ซาบีละเนาะดีปีนู้นก็ค่อยเข้าไปเจ้าอยู่ซาเลยมั้งบ้าอย่างนู้นมาอยู่ซาเอ้าจะรู้ลาเย็นลาเย็นมาลาเย็นมาลาอุดาเปียวเดียว
ခင်ဗျားတို့ကိုယ်တိုင်ဗမာပြည်တွေကိုပြန်လာခဲ့နော် PDF တွေငပိနဲ့စားရင်ခင်ဗျားတို့ငပိနဲ့စား PDF တွေစားနေစားရင်ခင်ဗျားတို့စားနေစား PDF တွေနော်ဒီလိုဘိုးကအောက်မှာနေခင်ဗျားတို့အိုက်မှာနေ PDF တွေရွက်ထင်တဲ့အောက်မှာနေထိုးနေခင်ဗျားတို့အဲ့လိုပဲနေနော်နေပြီးတော့တိုက်ပွဲဝင်အဲ့လိုတိုက်ပွဲဝင်နေဆိုရင်တော့ခင်ဗျားတို့ဆုံးဖြတ်ချက်ကိုအတီးပြုမယ်ခင်ဗျားတို့ကနောက်ဆုံးအဆုံးဖြတ်ပေးပိုင်ဝင်ရှိတယ်ခင်ဗျားတို့ကိုယ်တိုင်အမေရိကလိုနိုင်ငံမျိုးမှာနေတယ်နေပြီးပြည်သူကလူတန်းတဲ့ဟာတွေခင်ဗျားကထိုင်ပြီးဇိမ်ကြကြထိုင်စားနေပြီးတော့မှနော်ခင်ဗျားတို့ကနေပြီးအကုန်လုံးကိုဆုံးဖြတ်မယ်ခင်ဗျားတို့ဆုံးဖြတ်ချက်ကိုလက်ခံရမယ်ဆိုတာကတော့ဒါကအတိတ်ပဲမရှိဘူးလေခင်ဗျားတို့ဆုံးဖြတ်ချက်ကိုကျွန်တော်တို့လက်ခံနိုင်မယ်ခင်ဗျားတို့ကိုယ်တိုင်ဗမာပြည်နဲ့ပြန်လာခဲ့ရှိတဲ့အန်ယူဂျီဝန်ကြီးဝန်ကလေးအကုန်လုံးဗမာပြည်နဲ့ပြန်လာခဲ့ရှေ့တန်းမှာတိုက်ပွဲဝင်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ကခင်ဗျားတို့ဆုံးဖြတ်ချက်ကိုကျွန်တော်လက်ခံမယ်ဟုတ်ပြီနော်ဒီတိုင်းရင်းသားတွေသဘောတူလို့လည်းသွားပြီအေးသဘောတူသွားလို့မရဘူးအန်ယူဂျီသဘောတူမှတ်သားလဲကျွန်တော်မြန်မာနိုင်ငံရေးဆုံးဖြတ်ကိုသွားအဲ့ဒီကမှလည်းစော်ကားတာဗျနော်အေးအေးရသဘောတူလို့မရဘူးတိုင်းရင်းသားရဲ့သဘောတူလို့မရဘူးအဲ့တော့ဘာလဲတိုင်းရင်းသားတွေကရှင်းရှင်းပြောရင်သူတို့နှစ်ပေါင်း80ကျော်လွတ်မြောက်ရေးအတွက်တိုက်ပွဲဝင်နေတာတိုင်းရင်းသားတွေကသူကြံကြမှာသူတို့ဖန်တီးပိုင်ခွင့်ရှိတယ်ဘာကြောင့်လဲတကယ်တကယ်ဗမာတမိုင်းကိုပြန်ကြည့်ရင်လည်းဗမာတွေရဲ့အခြေခံကနော်ဒီလိုဗကံညာဦးအဲ့ဒီကိစ္စအဲ့ဒီနေရာတွေကဗမာနေမြေတွေလေရှင်းရှင်းပြောရင်ဒါပေမဲ့အောက်မြန်မာနိုင်ငံမှာဆိုရင်ဟန်တာဝတီဒါမော်နေပိုင်တဲ့နေရာနော်ဒီရှမ်းပြည်တွေကချင်ပြည်တွေတိုင်းစသောကသူတို့တိုင်းရင်းသားမျိုးတွေနေတဲ့နေရာတွေဒါတွေကိုနော်ခင်ဗျားတို့ကဗမာလူမျိုးကြီးဝါဒအခြေခံပြီးတော့မှစစ်မှန်တဲ့ Federalism နဲ့ခင်ဗျားတို့လက်မခံဘဲနဲ့အကုန်လုံး Bominization ခင်ဗျားတို့လုပ်ခဲ့တယ်ဒီလိုလုပ်ခဲ့တဲ့နော်ဟာမျိုးကိုဘယ်လောက်အထိတိုင်းရင်းသားတွေကလက်ခံရမှာလဲနောက်တစ်ချက်ကလည်းပဲခင်ဗျားတို့ဒီဖွဲ့ကြည့်တဲ့အန်ယူဂျီကအပါအဝင်ခင်ဗျားတို့အကုန်လုံးနော်ခင်ဗျားတို့မင်းအွန်လိုင်းအာနာသိမ်းတော့ခင်ဗျားတို့ဖင်ပိတ်ပြေးတယ်လေပြေးတော့ခင်ဗျားတို့ဘယ်ရပြေးတယ်ခင်ဗျားတို့ကနေပြီးတော့တော့ရန်ကုန်လိုမန္တလေးလိုနေရာတွေကအတောင်ပေါက်ပြီးတော့အမေရိကရောက်သွားတော့မှာမဟုတ်တာခင်ဗျားတို့ဘယ်လိုပြေးတယ်လဲနော် KNU နယ်မြေတွေဖက်ပြတ်ပြေးရတယ်လေအဲ့ဒီမှာနော်ကရင်နယ်မြေတွေကခင်ဗျားဖက်ပြတ်ပြေးရတယ်တချို့ခင်ဗျားတို့ရဲ့အန်ယူဂျီအဖွဲ့ဆိုရင်မြောက်ပိုင်းအဖွဲ့ဆိုရင်ဒါ KIA နယ်မြေမှာခိုးလုံနေရတယ်ခင်ဗျားတို့ကနေပြီးတိုင်းရင်းသားနယ်မြေတွေမှာလည်းခင်ဗျားတို့ကခိုးလုံနေရတယ်တိုင်းရင်းသားကာကွယ်စောင့်ရှောက်မှုလည်းခင်ဗျားတို့ခံရတယ်တိုင်းရင်းသားတွေအကူအညီလည်းခင်ဗျားတို့ရယူနေတယ်တကယ်တကယ်နော်ဒီ NUG ကိုပေးတဲ့လက်နက်တွေကလည်း KIA ကထုတ်ပေးတဲ့လက်နက်တွေလည်းအများကြီးပဲဒါမျိုးတွေတိုင်းရင်းသားစီကလည်းခင်ဗျားတို့ကလက်ခံပြီးတော့မှနော် AA ကဆုံးပြပိုင်ခွင့်မရှိဘူးဘယ်တိုင်းရင်းသားမှဆုံးပြပိုင်ခွင့်မရှိဘူးငါတို့ပဲဆုံးပြမယ်ဆိုတော့ခင်ဗျားတို့လုံနေတာနည်းနည်းမလွန်လုံးလားဗျခင်ဗျားတို့နော်ကျောက်ဒုက္ခရောက်တော့တိုင်းရင်းသားနယ်မြေတွေကိုထွက်ပြေးတယ်တိုင်းရင်းသားနယ်မြေတွေကနေပြီးခင်ဗျားတို့အဲ့နယ်မြေတွေဖြတ်တန်းပြီးတော့မှထိုင်းလိုနိုင်ငံမျိုးနေရာမျိုးရောက်တယ်အမေရိကရောက်တယ်ပြီးတော့ခင်ဗျားတို့ကနေပြီးတော့နော်ဒီတိုင်းရင်းသားတွေကသူတို့ကသူတို့ဆုံးပြခိုင်ပိုင်ခွင့်မရှိဘူးငါတို့ပဲဆုံးပြမယ်ဆိုတော့ခင်ဗျားတို့ကလူဘာဝမနေဘူးလားနော်ခင်ဗျားပြောတဲ့စကားကနည်းနည်းတော့နော်ခင်ဗျားအန်ယူဂျီလော်ပြီးလောက်တာလဲကြည်တော့လုံပြနော်ဟိုကျေးဇူးကမ်းတဲ့ပုံစံမျိုးတော့ခင်ဗျားတို့မလုံနဲ့လေဟုတ်ပါလား
ပြောပါမလားလက်ခံထားတယ်နိုင်ငံတကာကလည်းလက်ခံထားဘူးလို့ရတယ်ပြောမယ်အဲ့ခါမှာနိုင်ငံတကာကလက်ခံဖို့ဆိုတာကကျွန်တော်ပေါ်လစီလမ်းစဉ်ကိုတည်ကြချမှတ်မယ်เนาะနိုင်ငံတကာဘယ်လိုလက်ခံထားလဲဆိုရင်နိုင်ငံတကာလက်ခံမှုသည်เนาะဖြောက်နိုင်ငံရေးလမ်းစဉ်မှာအရေးကြီးတယ်နိုင်ငံရေးလမ်းစဉ်ကတိုင်းသာလူနယ်စုတွေရဲ့အကျိုးစီးပွားကိုကာကွယ်မယ်เนาะသူတို့အာမခံရရှိမယ်ကာကွယ်မှုရှိမယ် စစ်မှန်တဲ့ဖက်ဒရယ်လစ်ဇင်ကိုအခြေခံတယ်ဆိုရင်နိုင်ငံတကာလည်းလက်ခံလာပါပဲ။အဲ့တော့ခင်ဗျားတို့လုပ်နေတဲ့ပုံစံကဘာလဲဆိုတော့နိုင်ငံတကာရဲ့လက်ခံဖို့ကိုတော့ခင်ဗျားတို့ကလိုချင်တဲ့နိုင်ငံတကာကိုလက်ခံပါလို့ခင်ဗျားတို့ကနေပြီးတော့အတင်းပြောနေတယ်။သို့တော့နိုင်ငံတကာလက်ခံနိုင်တဲ့စံချိန်စံညွန့်ဒီမိုကရေစီစံချိန်စံညွန့်ဒါတွေခင်ဗျားတို့ဘာတစ်ခုမှမလုပ်မလုပ်ဘဲ
ပြီနော်အဲ့ဒါကိုမူတည်ပြီးကျွန်တော်ဆွေးနွေးပါမယ်ဒီနေ့ဆွေးနွေးပွဲဟာအဲ့ဒါတော့ဆိုရင်တော့เนาะဟိုတော့လိုရောက်ပြီပေါ့နော်သူဆွေးနေတာတော့တနားရီနဲ့ဆက်ရှင်းမယ်အကုန်လုံးကတော့ကျွန်တော်နားထောင်နေရတော့ကြောင်းတော့မရှိဘူးသူပြောတဲ့အခြေအနေကတော့ဘာလဲဆိုတော့ဗျာเนาะဒါဟုတ်เนาะဟိုကောက်ချက်ကျွန်တော်ချလိုက်တယ်ဆိုရင်ဘာလို့ကျွန်တော်ကဆမ်မရိုက်လုပ်လို့ရတယ်လဲဆိုတော့ရှင်းရှင်းပြောရရင်တော့ဒီ NUG ကအဓိကပဲဒေါ်အောင်ဆန်းစုလည်း NUG လာဆိုရင်လေနော်ဘယ်တိုင်းရင်သားမှနောက်ဆုံးဆုံးပြိုက်ပွဲကြီးမရှိဘူးငါတို့ပဲဆုံးဖြတ်မယ်အဲ့တော့ခင်ဗျားလုံနေတဲ့ပုံစံကအာနာရှင်အမနာဆန်နေတဲ့ပုံစံဖြစ်နေတယ်လေနော်နောက်ပြီး तू ကတစ်ချက်ပြောသေးတယ်ဗျငါတို့ကစစ်တိုက်နေတာပေါ့လေစစ်တိုက်နေတာအဲတော်လာရေးတိုက်ပွဲဝင်နေတဲ့ကာလမှာတော့ဒါစစ်မြေပြင်ပုံစံနဲ့လုံးဝမဲ့တသွေးစံပိတ်ပဲလုံးဝမဲ့အန်ယူဂျီဝေဖန်လို့ရတယ်တို့တော့ဒီကာလမှာတော့ဝေဖန်မေးမပေးနိုင်ဘူးเนาะဒီတော်လာရေးပြီးတော့မှပဲဝေဖန်ရေးဝေဖန်ဒါမျိုးလာတယ်ဗျအဲ့တော့ခင်ဗျားတို့ကပါတယ်ဆိုတော့เนาะဒီတော်လာရေးကာလမှာเนาะရှားတို့လောက်တာဒီကိုဘာဖြစ်လို့ပြည်သူကဝေဖန်လဲဆိုရင်တော့လောက်တာမဟုတ်လို့လေဝေဖန်တာဘာကြောင့်လဲเนาะပြည်သူကနေပြီးပေးလိုက်တဲ့ငွေတွေပြည်သူကထောက်ပံ့တဲ့ဟာတွေခင်ဗျားတို့ကအလဟသလုပ်ပြနေတယ်ခင်ဗျားတို့မြေပြင်မှာရှိတဲ့เนาะဒီအန်ယူဂျီလက်အောက်ခံပါကဖဆိုတဲ့ကောင်မျိုးတွေကတိုက်ပွဲဝင်နေတဲ့ရဲဘော်ရဲဖက်ပုံစံမျိုးတဲ့ဒီ local ပြည်ပြည်ကောင်မဆက်ဆံဘူးเนาะအဲ့ဒီ local ပြည်ပြည်တွေကိုငါတို့အောက်မဝင်ကောင်းလားဆိုပြီးတော့မှเนาะလိုက်ပြဖြတ်လို့ဖြစည်းလုပ်နေတယ်နောက်တစ်ချက်ကလည်းပဲစကိုင်းဖိုတန်လို့အဖွဲ့အစည်းမျိုးကိုလည်းခင်ဗျားတို့ကနှောက်ချက်နေတယ်ဘာကြောင့်လဲစကိုင်းခင်ဗျားတို့ local ပြည်ပြည်ကဘာကြောင့်ဖြစ်လဲဆိုတော့ရှားတို့အန်ယူဂျီကနေပြီးအဲ့ဒီမှာမြေပြင်မှာတိုက်ပွဲဝင်တဲ့အဖွဲ့အစည်းလို့ခင်ဗျားပေးကိုမဝင်တာခင်ဗျားအတိအမှန်မပြူတာနော်ခင်ဗျားတို့အတိအမှန်ပြတာခင်ဗျားတို့ NLD အမတ်ဆိုတဲ့ဟာတွေကနေပြီးတော့မှအဲ့ဒီလူတွေကနေပြီးနော်ဒီဥဆောင်တဲ့လူအဖွဲ့တွေကိုပဲခင်ဗျားတို့ကကပိုက်ဆောင်တန့်နေလက်နဲ့ထုတ်ပေးတယ်လीနော်ဒီ local PD တွေကခင်ဗျားတို့ဝင်တဲ့ခါမှာဝင်လို့မရအောင်တပ်သားနာမထုတ်မပေးဘူးမပေးစာကြောင်းမလို့ဒီ local PD တွေစကိုင်းမှာရှိတဲ့အဖွဲ့အစည်းတွေကထောက်ပံ့မှုတွေကလည်းခင်ဗျားတို့အကုန်လုံးရယူတယ်ယူပြီးတော့မြေပြင်ခင်ဗျားချမပေးဘူးခင်ဗျားတို့နဲ့ပတ်သက်တဲ့လူတွေပဲခင်ဗျားတို့ကပေးနေတာဒါကြောင့်မလို့မြေပြင်မှာတကယ်တမ်းတိုက်ပွဲဝင်တဲ့အဖွဲ့အစည်းတွေပူးပေါင်းပြီးတော့စကိုင်းဖိုတန်းတို့အဖွဲ့အစည်းဖွဲ့စည်းလာပြီးဆိုတော့ခင်ဗျားတို့ကအဲ့ဒါကိုခင်ဗျားတို့ကမကျေနပ်ဘူး။ဘာကြောင့်လဲဆိုတော့ငါတို့စင်ပြိုင်အာတုမဲ့အဖွဲ့မျိုးတွေလာပြီးဆိုပြီးခင်ဗျားတို့ကနေပြီးနော်အဲ NUG အောက်မှာမဝင်တဲ့ဟာတွေဘယ်ဝါပေးမဝင်ဘူးဆိုတာမျိုးတွေထုတ်လာတာ။တကယ်တကယ်ခွဲခြားမှုတွေပြုတ်လောက်တာကခင်ဗျားတို့စလုံနေတာ။ခင်ဗျားတို့လှုပ်လို့အတွက် PDF ကတဖွဲ့စည်းရရှိရမယ့်အခါမှာနော် PDF ကအကိုကွယ်ပြားဖြစ်အောင်ခင်ဗျားတို့လုပ်နေတယ်။အဲ့တော့အာနာဆိုတာကဘယ်လိုလဲဆိုတာခင်ဗျားတို့ထိတ်ကကြားလာတဲ့အာနာမျိုးကျော်လက်ခံတာမဟုတ်ဘူးအာနာဆိုတာအောက်ကနေသွားရမယ်ရမလို့စကိုင်းဖိုတာတို့အဖွဲ့အစည်းမှာမြေပြင်မှာရှိတဲ့အဖွဲ့အစည်းတွေ PDF တွေမြေပြင်မှာရှိတဲ့ခေါင်းဆောင်တွေဒါတွေကနေစုစည်းပြီးတော့မှပြည်သူအာနာကိုတိဆောက်ရမယ်ဒီအဖွဲ့အစည်းတွေအားမှာတဆင့်တိုင်းဒေသကြီးဆိုင်ရာနော်အုပ်ချုပ်ရေးအဖွဲ့တွေပူးတော့ရမယ်တခြားတိုင်းတွေနဲ့ပူးပေါင်းရမယ်တိုင်းရင်းသားတွေနဲ့ပူးပေါင်းဒီလိုပုံစံမျိုးနဲ့အောက်ခြေရတဲ့အထက်ကိုသွားတဲ့ဒီမိုကရေစီလမ်းစဉ်မျိုးတည်ဆောက်ရမယ်ဒါမျိုးကိုခင်ဗျားတို့ကလက်မခံဘူးခင်ဗျားတို့လက်ခံတာပါလဲဆိုတော့ထိတ်ကပြီးကြာလာတဲ့ဟာပဲခင်ဗျားတို့လက်ခံရင်းနေထိတ်ကကြာလာတဲ့ဟာလက်ခံရအောင်ပါလေခင်ဗျားတို့မှရှိတဲ့ခေါင်းဆောင်တွေလက်ခေါင်းဆောင်တွေအကုန်လုံးကအမေရိကန်လိုနိုင်ငံကနေခွဲခေါက်နေတဲ့လူတွေတကယ်တကယ်မြေကြီးမှာဝင်ပြီးတိုက်ပွဲဝင်တာမဟုတ်ဘူးဟိုတယ်လောကပဲနော်ဒီလွေကိုလက်လက်မှာပတ်တီးစီးပြီးတော့ဒါရှေ့လမ်းမှာရတဲ့ဒဏ်ရာလိုလိုပါလို့လုပ်နေတကယ်တကယ်ကသူမရင်ငယ်ထားလို့သူမိမားကနေဓာတ်နဲ့ထိုးလို့လက်ဒဏ်ရာရသွားတာအဲ့ဒါကိုမှဒါတဲ့အရှက်ပြေအောင်ကလည်းလက်ပတ်ဒီစီပြီးတော့ရှေ့လာမယ်တိုက်ပွဲဝင်လို့ဒီလိုဂျင်းတဲ့လာမျိုးတွေလောက်တာလေဒါတွေပဲခင်ဗျာသူတို့လောက်တာ
ဒီလိုလုတ်ပြီးတော့ပြည်သူကနေပြီးတော့ဥပမာမဲဆောက်မှာရှိတဲ့တော့ဒီ ကိုလော်ဘီလုပ်ခြင်းမဟုတ်ဘူးအန်ယူဂျီမှာပန်တာတွေမားတာတွေရှိမယ်ကျွန်တော်တို့အဲ့ဒါတွေအားလုံးကိုကျွန်တော်တို့ဖြေရှင်းယူမယ်ဒါပေမဲ့အန်ယူဂျီကပဲဆုံးဖြတ်ပေးရမှာအဲ့တော့အန်ယူဂျီမပါဘဲနဲ့မြန်မာနိုင်ငံကြီးသွားလို့မရဘူးအန်ယူဂျီမပါဘဲနဲ့မြန်မာနိုင်ငံကြီးသွားလို့မရအောင်ပါခင်ဗျားတို့ကဘယ်သူကနေရောကျွန်တော်တို့ကတော့ထောက်ခံပြီးခင်ဗျားကိုကိုးစားပြုလာလို့လဲနော်မြန်မာန
တ်တဲ့နိုင်ငံလုပ်ချင်လဲသာသူတို့သဘောပဲဟုတ်ပလားနော်ကျွန်တော်တို့ကဘာပဲတစ်ခုပဲလုပ်လို့ရမလဲဟုတ်ပြီနော်ကချင်ကသူတို့လွတ်လပ်တဲ့နိုင်ငံဖြစ်ကျင်တယ်ကရင်ကဖြစ်ကျင်တယ်လက်ခံအားပါပဲတခုတော့ရှိတယ်ဗျ European Union လိုဟာမျိုးပေါ့နော်ဒီလွတ်လပ်တဲ့နိုင်ငံတွေဖွဲ့စည်းပေမဲ့ EU passport လို့ဘယ်နိုင်ငံမှမဆိုနေအခြေခံနေတိုင်းခွင့်ရှိရမယ်နော်ဒီလိုအလုံးလုံးပိုင်ခွင့်ရှိရမယ်အိမ်တော်ပြုပိုင်ခွင့်ရှိရမယ်ဒီလိုလူအခွင့်အရေးတွေတော့စံချိန်တော့ကျွန်တော်ကဆက်ပြီးထိမ့်ဖို့လိုတယ်ဒီလိုလုပ်ဖို့အတွက်တော့ကျွန်တော်တို့အရေးကြီးတယ်နော်ယူရိုပီးယားနိုင်ငံမှာယူနီယံမှာဆိုရင်ဂျာမနီတို့ပြင်သစ်တို့နော်အရင်ကတော့အင်္ဂလန်ပါလေအခုကအင်္ဂလန်ထွက်သွားပြီပေါ့လေဒါပေမဲ့နော်ဂျာမနီပြင်သစ်ဆွီဒင်အဲ့လိုတိုင်းပြည်တွေဒီလိုတိုင်းပြည်တွေအကုန်လုံးက EU passport လို့ကင်ထားတယ်ခိုင်ထားပြီး EU နိုင်ငံဒါအနေနဲ့ဘယ်မှာမဆိုနေလို့ရတယ်နောက်ယူရိုပီးယားပါလီမန်ဟာမျိုးရှိတယ်အဲ့တိုင်းသားတွေနေသူဘာဖြစ်ကျင်လဲသူတို့ကနေဒီနော်လွတ်လပ်တဲ့ပြည်နယ်ဖြစ်ကျင်လားလွတ်လပ်တဲ့နိုင်ငံဖြစ်ကျင်လားပြည်နယ်ဖြစ်ကျင်တယ်လို့ရဲ့ဒီလွတ်လပ်တဲ့ဖယ်ရယ်ပြည်တော်စုအစ်အမအောင်ကျွန်တော်တို့ကနော်စီစဉ်ရမယ်အဲလွတ်လပ်တဲ့နိုင်ငံတွေလုတ်ချင်တယ်ဆိုရင်လည်းပဲ European Union လို့ပုံစံမျိုးကျွန်တော်တို့လုတ်ရမယ်ဒါမှသာရင်နော်တိုင်းသားတွေအနေနဲ့သူတို့ရဲ့ကံကြမ္မာသူတို့ဖန်တီးနိုင်ခွင့်ရှိတဲ့နိုင်ငံရေးစနစ်ကိုဖယ်ရယ်စစ်မှန်တဲ့ Federalism ကိုထူထောင်ဖို့ဒီလိုထူထောင်မှလည်းပဲဘာမှနိုင်ငံကငြိမ်းချမ်းမှာဖြစ်တယ်အမေရိကန်အပါအဝင်ကမ္ဘာနိုင်ငံတွေကထောက်ခံမှုရမှာဖြစ်တယ်ဒါကြောင့်မလို့ဗမာနိုင်ငံကြီးမှာအဓိကဆုံးဖြတ်ပိုင်ခွင့်ရှိတာတိုင်းသားတွေသူတို့အနေနဲ့ဆုံးဖြတ်ပိုင်ခွင့်ရှိတယ်ထို့အတူပဲဒီမြေပြင်မှာတိုက်ပွဲမှုနဲ့စကိုင်းဖိုတန်းတို့အဖွဲ့အစည်းတွေပူးပေါင်းပြီးတော့ဗမာပြည်နယ်ကိုကိုယ်စားပြုတဲ့အနေနဲ့သူတို့ကလည်းပဲဗမာနိုင်ငံကြီးမှာဆုံးဖြတ်ပိုင်ခွင့်ရှိရမယ်နော်ဒါမှသာလေကျွန်တော်လွတ်လပ်မှန်ကန်တဲ့တိကျတဲ့ဖယ်ရယ်ပြည်တော်မျိုးဖြစ်မယ်ဒါကဘာခင်ဗျားတို့ကအာနာရှင်တပိုင်းလို့ပြီးတော့အကုန်လုံး NUG ရပဲဆုံးပြအောင်လားခင်ဗျားတို့ကိုယ်တိုင်ဗမာပြည်လည်းဝင်ခဲ့ဗမာပြည်ကတည်းကတိုက်ပွဲဝင်အဲပြီးတော့ခင်ဗျားတို့ဆုံးပြအဲ့ဒါဆိုရင်ကျွန်တော်တို့လက်ခံသိရင်လက်ခံမယ်နော်ခင်ဗျားတို့ကိုယ်တိုင်ကအမေရိကန်လိုနိုင်ငံတို့အင်္ဂလန်လိုနိုင်ငံမျိုးတွေလှမ်းပြီးတော့မှကလည်းငါတို့ဆုံးပြတာလက်ခံမယ်ဆိုတာအတိတ်ပဲဘုံမရှိဘူးခင်ဗျားတို့အရင်တော့ဗမာပြည်ဝင်ခဲ့နော်ဒါကိုကျွန်တော်ပြောရင်လေအဲ့တော့အဆုံးပြတဲ့ NUG ပါပဲမူတည်ရမယ်အမေရိကန်ကစအာဆီယံစ NUG ကိုပဲလာပြီးဘောပြူကြီးဆွေးနေရပါတကယ်ရှိရတကယ်တော့တကယ်တော့အမှန်တရားကြားစရာကောင်းတယ်နော်ခင်ဗျားကလည်းနော်ငပိဖြစ်တာတော့မှအမိခတ်ဆုံးဆိုပါလေငပိဖြစ်နေငါကငါတော့မဟုတ်တော့ဘူးနော်ပုတ်ပွားပြောကြတယ်ကငပိအောင်ဖြစ်တယ်ခင်ဗျားအမိခတ်တော့ခင်ဗျားတို့ကိုလည်းအမေရိကမှာနေပြီးတော့မှအမေရိကမှာကလည်းတက်ဆေးချင်းနေတော့အကုန်လုံးခင်ဗျားတို့ပီကိုနေပြီးတော့မှအမေရိကကပဲခင်ဗျားတို့လာပြီးတော့ကလည်းစကားပြောအောင်ခင်ဗျားကြည်လဲလို့ဦးမြနော်ဟိုနာတော့ရင်နားတော့ရင်လည်းဒီလူစိတ်ရောမှန်ရတာမသိဘူးရနော်အဲ့ဒါပေါ့ပထမကျတော့ဟုတ်ကြီးထင်ပြီးပြောနေရတယ်။ကြာအမေရိကမှာလည်းနေသေးတယ်နော်နော်စကားလည်းမလျှော့သေးဘူးနော်ကြာအမေရိကလိုသမရပဲခင်ဗျားတို့ NGO လာကြီးစကားပြောပါအောင်ချစ်ချစ်ပြောရင်ဒေါ်စင်မာအောင်ကအမေရိကဝါရှင်တန်မှာပွားပြီးတော့ကလည်းရုံးကန်ဖွင့်တယ်လေသူကတော့အမေရိကအင်ဂျူနဲ့နီးရမှာဟုတ်တယ်အင်ဂျူနဲ့နီးလာပဲလေကြာအမေရိကသမရအိမ်ထဲတော့မဝင်လို့ရမှာမဟုတ်တယ်ကြီးစားအဲ့လိုမျိုးတွေပေါ့လေဒါမျိုးတွေခင်ဗျားတို့လုတ်ပြီးခင်ဗျားတို့ကဗျောင်းပြန်ပြောင်းပြောနေတဲ့ပုံစံမျိုးတကယ်ကြီးခတ်တင်းတင်းပေါ့ကွာငါတို့ကတော့တကယ်အစိုးရကြီးမှန်ပေါ့လေအမေရိကန်အာဆီယံငါတို့စီလာခဲ့လို့ပြောအောင်ကခင်ဗျားတို့ကိုယ်တိုင်ရကလည်းအဲ့ဒီနိုင်ငံကြီးကဘာကိုနေနေတာလေဟုတ်လားခင်ဗျားဘောမပြည်တော့ကနေပြီးတော့ငါတို့လာပြောဆိုတော့အိဗယ်ရှိတာပေါ့ခင်ဗျားကိုယ်တိုင်အမေရိကန်ရဲ့အင်္ဂလန်တွေမှာနေပြီးတော့မှအင်္ဂလန်ကခင်ဗျားတို့စကားလာပြောမယ်အမေရိကန်ကခင်ဗျားလာပြောရမယ်ကကြည့်လေခင်ဗျားပြောဦးဗျာနော်ဟုတ်ရောဟုတ်လားမသိဘူးကျွန်တော်ပြောရင်းပြောနေကျွန်တော်တော့ယူတော့အဲ့တော့တော့နော်ဒါရရတ်တော့ဆက်ပြောနေရင်တော့အဲ့ကျွန်တော်ဒီကြီးတဲ့တာတွေကျွန်တော်ပါငဘောဖြစ်နေပြီเนาะအဲ့တော့ဒီကကျွန်တော်ပြောရင်ဒါအဆုံးသတ်မယ်เนา
zaman itu biasa hari ya, mahu dah dek tu, dah dah zaman tu, macam sebi biasa jono wah UK ni, no, elok, dekai lah bahasa suruh dia, no, di bawah ni ngaji ya, pepe si ama sumpah bangun mahu, pepe si alung sumpah ame, tanya alung sumpah ame, kecik ni kecik ye u sumpah bangun si ame, kecik ya kecik ni kecik sah sumpah bangun si ame, siang ni siang dia dah ni mah sumpah bangun si ame, ye kah ini tahu dulu. Jangan lupa mari lepas, bawa dia dari ni pada lu sumber bangun siam ni. Di lu, no, ruang jalan terus tu, dekat ruang jalan ni pada dek kos le seman ni bawa ni ruang jalan kau no seman ni di ruang jalan ni, no, di, ye kita sumber bangun siam ni. Di apa sih dia akan ni bi, no, aku long dek kos dah bawa dek soi, betul apa sumber bangun siam. Dah le seman ni di mukul dia dah anak siam ni. Tangan yang so laga, no, di lu bukan bi lu masuk bawa bi. Wanwan bila tak boleh wujud mah, di lupa tak boleh wujud lepas seman le federalisasi cikang wu, cama le mah pade, di lupa pade lepas jangan lo wanwi jual ame, di lupa pade lepas jangan lo wanwi terukan abe ame, di jalan mah lo, no, di lupa anasin lo lo, holo lo, di lupa lo ni le bungan mui le ka, di lupa ya, di lupa tele jin le ku, di lupa mami bo tuai, no, ye ji le suah wu, di ni jangan lo terbiar ini, ni gong coba le, jadi le mah.